တကယ်ကြမ်းများလုံးမင်းလာပါဂျီမူဘီကနေချုပ်ဆိုလိုက်ပါရယ်ဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ The Rising of the Shi Hero Season 2ရဲ့အပိုင်း၄နဲ့၅ပဲဖြစ်ပါတယ်ဇာတ်လမ်းအစမှာတော့မြတ်တိငဲ့လေးလီရှာရဲ့နောက်ចောင်းကိုပြန်လဲပြသနေခဲ့ပြီးတော့ဘယ်သူမှမသိသေးတဲ့အကြောင်းအရာတွေကိုလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်လီရှာရဲ့မိသားစုလေးကအရင်ကငှာအတားရတဲ့မိသားစုလေးတွေသသူဖြစ်ပြီးတော့စင်ရတဲ့ရွာလေးတွေကမှနေထိုင်ကြပါတယ်စစ်ပွဲကြီးဖြစ်ပြီးတဲ့နောက်ပိုင်းမှာတော့လီရှာတို့ရဲ့မိသားစုလေးကအရင်ကတည်းအခြေအနေတွေဆိုးရွားလာခဲ့ပြီးတော့ချင်းငွေတွေကိုလည်းစတင်ခြေယူလာခဲ့ရပါတယ် ကံစိုးကျတော့လီရှာတို့ငွေသားချေးတဲ့လူကလောဘကြီးတဲ့မြို့တော်ဝင်အုပ်ကြီးဖြစ်နေခဲ့ပါတယ်။အုပ်ကြီးကလီရှာတို့ချေးထားတဲ့ငွေသားအစမတန်ပြန်တောင်းနေခဲ့ပြီးတော့နောက်ဆုံးအပေးရမရှိတော့တဲ့အခါမှာမြို့သူမြို့ငယ်လေးလီရှာကိုပါအကျွေးနဲ့တိန်သွားခဲ့ပါတယ်။အုပ်ကြီးရဲ့မြောက်ခံထဲမှာပဲအချိန်ကြာမြင့်စွာပိတ်လောက်ခံထားရပြီးတော့ဘယ်တော့မှအပြင်ကိုပြန်ထွက်လို့ရမှာမဟုတ်ဘူးလို့ထင်နေခဲ့ကကံကောင်းစွာနဲ့ပဲသူမကိုကယ်တင်ပေးမယ့်လူတစ်ယောက်ကရောက်ရှိလာခဲ့ပါတယ်။အဲဒီလူကတော့အများပြည်အရောင်းလေးမှောင်များဖြစ်ပြီးတော့လီရှာကိုခေါ်ထုတ်သွားတဲ့အချိန်မှလဲယုံကြည်တဲ့မျက်လုံးတွေနဲ့ကြည့်နေခဲ့ကအဲဒီနေ့ကစလို့လီရှာကအများပြည်အရောင်းလေးကိုသဘောကျသွားခဲ့တာပဲဖြစ်ပါတယ်။ ဒါပေမဲ့အဖွဲ့သားတွေအလုံးရဲ့ကြောက်တဲ့မှုကြောင့်အများသူရဲ့ကောင်းကတူမတ်ကိုအဖွဲ့တွေကထုတ်ပယ်ခဲ့တာဖြစ်ကြောင်အတိတ်ကဖြစ်ပျက်တဲ့အလုံးကိုလည်းပြန်လည်ပြောပြနေခဲ့တာဒီစကားတွေကိုလည်းဘေးနားမှာရှိတဲ့မဲလိုက်တွေကနားထောင်နေနေခဲ့ပါတယ်သူတို့စကားပြောနေတော့မှပဲဒိုင်းတူရဲ့ကောင်းလေးမောင်စောကရောက်လာခဲ့ပြီးတော့နေလက်ခေတုံးကဖြစ်ပျက်တဲ့ကိုပြန်လည်ထောက်ပြနေခဲ့ကမဲလိုက်ယာအခုထိတက်ရှိနေတဲ့အကြောင်းလက်ကြီးကလည်းမကြခင်မှာပြန်နိုးလာနိုင်တယ်ဆိုပြီးပြောပြနေခဲ့ပါတယ်ကောင်းမှုဖြတ်လိုက်တာကလက်ကြီးကိုအနိုင်ယူလိုက်ရမယ်အဓိကနိလမောင်မောင်ကမောင်စောကတည်သွားခဲ့ပြီးတော့အချမ်းနိလန်းရှိနေတယ်ဆိုပြီးအလုံးကိုပြောပြခဲ့လိုက်ကပြမကြီးမဲရိုမဲရဲ့ဘက်မှာလည်းမောင်စောတို့ရှိတဲ့ စွဲပေါ်ရောင်းပြပြခဲ့တဲ့အကြောင်းအရာတွေအားလုံးကိုလည်းမောင်တော်ကအပြန်လေးပြောပြခဲ့ပြီးတော့ဒီနောက်တော့မှရှိတဲ့ညှာလေးကိုလည်းလိုင်းလန်းကြည့်ရှုခဲ့တာကမကောက်တော်နဲ့ပဲသူတို့ရဲ့စ်ပွဲကြောင်ပျက်စီးသွားတဲ့ညှာလေးတွေကိုလည်းတွေးသွားခဲ့ပါဗီမာကြီးမယ်ရိုမာပါဝဲမောင်တော်တို့အဖွဲ့လေးကလည်းပျက်စီးနေတဲ့ညှာလေးတွေကိုဝင်ကနေလိုက်ကြပြီးတော့သိမ်းဆုံးသွားတဲ့ညှာသားတွေကိုကဲထုတ်ပေးခဲ့ကြတာကရဲမတ်တွေအားလုံးရဲ့ဘက်မှလည်းစိတ်မကောင်းဖြစ်နေကြပါဗတီတိုင်းဆိုရင်အချိန်တွေကပို့ပြီးဆိုးလာနေတဲ့ဖြစ်ကြောင်ဗီမာကြီးမယ်ရိုမာကပြောနေခဲ့ပြီးတော့မကောက်တော်ကြီးကလည်းမကြခင်မှာအတတ်ပြန်ရှင်းလာနိုင်မယ်ဆိုတာသိနေခဲ့ကအပြေကိုအမြန်ရှာရမယ်ဖြစ်ကြောင်ကိုလည်းပြောခဲ့ပါ မော်စကားရွာထဲမှာရှိနေတဲ့အစာအုပ်တစ်ခုတည်းကိုဝင်လာခဲလိုက်ပြီးတော့လေကြီးနဲ့ပတ်သက်ပြီးမတန်းပြစ်သူထားတဲ့စုံစာတစ်ခုကိုလည်းတွေးသွားခဲ့တာအားလုံးကိုလည်းလာရောက်ကြည့်ရှုခိုင်းခဲ့ပါဗါးဒီဖြောင်လေကြီးကကဘာမျိုးကိုကဲတင်ပြစ်တဲ့တကောင်နေတော့မကောင်းဆိုးဝါးကြီးဖြစ်ပြီးတော့ကဘာပြလိုက်တွေမပေါ်လာအောင်တားဆီးပေးတဲ့နေမှာလည်းအတော်လေးကိုပါဝင်ပတ်သက်နေခဲ့ပါဗါးထိုလေကြီးကကဘာမျိုးကိုကဲတင်ဖို့အတွက်ဆိုရင်အခုနေထိုင်တဲ့လူသားတွေကိုပါအသက်ရမယ်ဆိုရင်တော့ချက်ချင်းလိုက်တတ်မဲ့သူပဲဖြစ်ပါတယ်မော်စကားကစုံစာမှပြောထားတဲ့မတန်းဒီအားလုံးကိုဖတ်ပြနေခဲ့ပြီးတော့သူတို့အနိုင်ယူရမယ်အဓိကနေရာကိုလည်းတည်ထားခဲ့တာက အရင်ကရောလေဂျီယဲခန္နာကိုထဲမှာရှိတဲ့အတိတ်နှလုံးပဲဖြစ်ပါတယ်။အခုချိန်ကလေဂျီယဲခန္နာကိုထဲကိုဝင်သွားဖို့အတွက်အကောင်းဆုံးအချိန်ဖြစ်တာကြောင့်မကောဆိုဝါဂျီပြန်ပြီးတက်ရှိမလာခင်မှာပဲနှလုံးကိုတွားရောက်ဖြည့်ဆည်းရမယ်ဖြစ်ကြမှာဆော်ကာပြောခဲ့ပါဗါရီမာဂျီမေရိုမက်ဆီကနေခွင့်ပြုချက်တောင်းခိုင်းလိုက်ပြီးတော့မကောဆိုဝါဂျီရဲ့ခန္နာကိုထဲကိုစတင်ဝင်ရောက်လာခဲ့ကအဖွဲဝင်တဲ့ဖြစ်တဲ့လီရှားကပါမာဇိုလိုနဲ့အတူလိုက်ပါသွားခဲ့ပါဗါမေလွိုက်စီမှာရှိတဲ့မညာနီကလည်းတဖြည်းဖြည်းနဲ့ပြန်ပေါ်လာနေခဲ့ပြီးတော့လေဂျီရဲ့အတိတ်နှလုံးရှိရာကိုလန်းညွန့်ပေးခဲ့လိုက်ကမာဇိုရဲ့ဘက်မှာလည်းမေလွိုက်လန်းညွန့်ပေးတဲ့ဒ တို့ချိန်မှာပဲလေကြီးရဲ့ခန္နာကိုယ်ထဲမှာရှိတဲ့လူတချို့ကထွက်လာခဲ့ပြီးတော့ဒိုင်းသူရဲ့ကောင်းလေးမောင်သောကိုစတင်တိုက်ခိုက်ခဲ့ကမောင်သောရဲ့ဘက်မှာလည်းသူ့ရဲ့ဒိုင်းဆွဲကိုသုံးပြီးတော့ပဲပြန်ခုခံခဲ့ပါဗါတယ်။သူတို့ရဲ့အရင်လေကြီးရဲ့ခန္နာကိုယ်ထဲကိုရောက်နေတဲ့သူတွေကိုလည်းမောင်သောကအသေးစားဆိုက်ကြည့်ခဲ့လိုက်ပြီးတော့ဒီလူတွေကအစွမ်းရှိတဲ့လူတွေပဲဖြစ်နေမှာဆိုပြီးတွေးခိုင်းလိုက်ကသူတို့ရဲ့ပုံစံဆစ်မှန်တွေကိုထုတ်ပြဖို့အတွက်အမိန်ပေးခဲ့လိုက်ပါဗါတယ်။မောင်သောထိထားတဲ့အချိန်မှာအရှိမရှိနေတဲ့လူတွေကရုပ်ပြတ်ထားကြတဲ့လူတွေဖြစ်ပြီးတော့သူတို့ရဲ့ပုံသင်ဆစ်မှန်တွေကိုလည်းထုတ်ပြခဲ့ကြကသူလူတွေကမောင်သောရဲ့ရန်သူတွေဖြစ်ကြတဲ့လူငယ်လေးရပ်ပုတ်အဖွဲ့ပဲဖြစ်နေခဲ့ပါဗါတယ်။ မော်ဇော်တို့အဖွဲလေးကလည်းအဟောသားခဲ့ပြီးတော့အနားမှာရှိနေတဲ့အဖွဲကောင်းသောမြုပ်ပြင်းငယ်လေး glass ပါထွက်လာခဲ့တာအပိုင်းလေးကလည်းဒီညာမှာပဲပြိဆုံးသွားခဲ့ပါဗါးနောက်တစ်ပိုင်းမှာတော့မော်ဇော်နဲ့ရပ်ဟာလက်ကြီးရဲ့ခန္ဓာကိုယ်ထဲမှာစကားပြက်လန်ပြောနေခဲ့ကြပြီးတော့တတိယကဘာပြက်လိုင်းဖြစ်ခဲ့တဲ့တော့ကအကိစားတွေအကြောင်းကိုလည်းမော်ဇော်ကပြန်စစ်သားနေခဲ့ပါဗါးအဲ့ဒီတော့က raptor ရဲ့အဖွဲကသူတို့ရဲ့ခဘာမျိုးပေါ်ကိုပြန်သွားတာမဟုတ်ဘူးလားလို့မော်ဇော်ကမေးခဲ့လိုက်ပြီးတော့တဖက်မှာရှိနေတဲ့ raptor ကလည်းသူတို့မတည်တဲ့အကြောင်းအရာတစ်ခုကိုပြန်ပြောပြခဲ့ပါဗါးမော်ဇော်တို့အခုဖြစ်ရှင်မှုလုံနေတဲ့မကောင်းဆိုးဝါးကြီးဟာမကြခင်သူတို့ရဲ့ခဘာမျိုးပေါ်ကိုရောက်လာတော့မယ်ဆိုတဲ့တဲ့ရရှိတာကြောင့် အချင်းမိလာရောက်တားဆီးတာဖြစ်ကြောင်းပြန်လဲပြောပြခဲ့ပါဗါမကောင်စိုးဝါကြီးကိုအချိန်ပေးထားတဲ့နေရာကနေလွတ်ပေးလိုက်တဲ့သူကိုလည်းလိုက်ရှာနေကြတာဖြစ်ကြောင်းထပ်မံပြောခဲ့လိုက်ပြီးတော့အ мян သောရှာတွေ့နိုင်မယ့်နေရာကိုလည်း Rap ကမောင်းစော့ကိုပြောပြခဲ့ပါဗါအဒီနီယန်ကတော့သူတို့ရဲ့အဖွဲနှပွဲဟာမဟာမိတ်ပြန်ဖွဲ့ရမှာဖြစ်ပြီးတော့ရလာတဲ့စွန့်ရင်တွေကိုပေါင်းပြီးမကောင်စိုးဝါကြီးကိုရောလွတ်ပေးလိုက်တဲ့သူကိုရောပါအ мян ရှင်းပြနိုင်မယ်ဆိုပြီးပြောပြခဲ့ပါဒါပေမဲ့ဒန်ဒီရောင်းလေးမောင်းစော့ကတော့ Rap ရကဲလမ်းမှုကိုညှိဆော့ခဲ့လိုက်ပြီးတော့ ရန်သူတွေနဲ့ပဲတော့မှဘူးပေါင်းမှမဟုတ်ကြောင်ပြောခဲ့လိုက်ကောင်ဒီပြဿနာကသူတို့ကဘာကပြဿနာဖြစ်တာကြောင်သူတို့အဖွဲ့ကပဲဖြေရှင်းနိုင်တဲ့ဖြစ်ကြောင်းကိုထမှန်ပြောခဲ့ပါရယ်မော်ဇော့ရဲ့သုံးချက်ကအရင်ကပြဿနာနေမှရက်ဖ်ကတီးသွားခဲ့ပြီးတော့နောက်တစ်စလုံးကလည်းအဲ့ဒီညာကနေလန့်ခွဲသွားခဲ့ကြကမဲလွိုင်းရဲ့ဘက်မှလည်းတုံ့တောင်းလျောက်ခေါ်တမ်းကိုဂျာနေခဲ့ရပါရယ်အချိန်မှရှိနေတဲ့မော်ဇော့ကိုလည်းဖြစ်ချောင်းကုံစင်ပြောပြခဲ့ပြီးတော့မချခဲ့မကောင်းဆိုပါကြီးရဲ့အတဲ့အနေလုံးရှိရာကိုရောက်တော့မှဖြစ်ကြောင်းတီးပေးခဲ့လိုက်ကမော်ဇော့ရဲ့ဘက်မှလည်းအဖွဲ့သားတွေအားလုံးကိုတည်တည်သားသားပြောကြားပေးထားဖို့ပြောခဲ့ပါရယ်အချိန်ကနာကြတဲ့အခါမှာတော့သူတို့လိုက်ရှာနေတဲ့လေကြီးရဲ့အတဲ့အနေလုံးရှိရာကိုရောက်ရှိလာခဲ့ မော်ဆတော်အဖွဲ့ကိုကြုံဆောင်နေတဲ့လူတွေရောက်ကလေအဲဒီနေ့လုံးရဲ့နောက်ပိုင်းတွေထွက်ပေါ်လာခဲ့ပါဗျာ။တိုလ်လူကသူ့ကိုယ်သူမိတ်ဆက်နေခဲ့ပြီးတော့စာအုပ်သူရဲ့ကောင်းလေးချုပ်ပြချောင်းမော်ဆတော်တိယောင်ပြောနေခဲ့ကသူကအခြားကဘာကနေရောက်ရှိလာတဲ့သူဖြဲချောင်းကိုပါထပ်မံပြပြခဲ့ပါဗျာ။မကောင်းဆိုးဝါးကြီးကိုခြေမိထားတဲ့နေရာကနေလှုပ်ပစ်လိုက်တဲ့လူကလည်းသူ့ပဲဖြစ်ပြီးတော့မဲလိုက်ရဲ့ဘက်မှလည်းပြည့်တန်တဲ့မော်ပညာစွမ်းတွေကိုစတင်ထုတ်သုံးခဲ့ကသူစွမ်းတော်နေပဲမဲလိုက်ရဲ့မော်ဆွမ်းတွေကချုပ်ရဲခန္ဓာကိုယ်ကိုဖျက်သွားခဲ့ပါဗျာ။အမှတကယ်တော့မော်ဆတော်ရဲ့အရှိမရှိနေတဲ့စာအုပ်သူရဲ့ကောင်းလေးကပေါ်အေးရောက်တာဖြစ်ပြီးတော့တကယ်ချက်ကတော့သူတို့ရှာမတွေ့နိုင်တဲ့နေရာမှာရှိနေခဲ့ပါ လက်တ pues ီးနေဖီယိ e ုကလက်ကြ Ge ီးရဲ့အတဲ့အနေလုံးကိုစတင်တိုက်ခိုက်ခဲ့ကြပြီးတော့အသက်ပြန်ရှင်မလာအောင်လုံနေခဲ့ကြတာကဒိုင်းသူရဲ့ကောင်လေးမောင်သောကလည်းသူ့မှရှိနေတဲ့ဒိုင်းကဆွေတွေကိုထုတ်သုံးခဲ့ပါရယ်မကောင်းသောကြီးရဲ့အတဲ့အနေလုံးကအသက်ဝင်လာခဲ့ပြီးတော့သူ့ကိုဖြတ်စည်းဖို့လုံနေတဲ့လက်တီးတို့ကိုလည်းပြန်လိုက်တိုက်ခိုက်ခဲ့ကမောင်သောရဲ့ဒိုင်းဆွေနဲ့ပဲလက်တီးတို့ကရှေ့ဆက်တိုးနေခဲ့ကြပါရယ်လက်ကြီးရဲ့အတဲ့အနေလုံးကိုဓာတ်နဲ့တစ်ချက်တိုက်ခိုက်တိုင်းမှလည်းအနောက်မှရှိနေတဲ့မြေသူပြိငယ်လေးမေလိုက်ကနှာချေနေခဲ့ပြီးတော့မောင်သောရဲ့ဘက်မှာလည်းတခုခုကိုတည်ထားမိသွားခဲ့ကမေလိုက်ကလက်ကြီးရဲ့တာမန်အချိန်ကောင်မဖြစ်နိုင်ကြောင်းတွေးမိသွားခဲ့ပါရယ် လာဒီနေဖီယိုတို့ရဲ့တိုက်ခိုက်မှုကိုလည်းမဲလိုက်ကဆက်လက်လုံဆောင်ခိုင်နေခဲ့ပြီးတော့အတဲ့အနေလုံးကိုအ мян ဖြည့်ဆည်းပြုဖို့အတွက်ပြောနေခဲ့တာတဒီနေဖီယိုရဲ့ဘက်မှာလည်းအစီအမံကောင်းဆောင်နေပေမဲ့အတဲ့အနေလုံးကြီးကိုဖြည့်ဆည်းခဲ့လိုက်ကြပါတယ်။လက်ကြီးရဲ့ခံတံကိုတည်းမှရှိတဲ့အတဲ့အနေလုံးကလုံအပ်ကိုဖြည့်ဆည်းသွားခဲ့ပြီးမယ်အနောက်မှရှိနေတဲ့မဲလိုက်ရဲ့ဘက်မှာတော့ဒီတိုင်းပဲမီလဲသွားခဲ့ကလေရှားရဲ့ဘက်မှာလည်းမီလဲသွားတဲ့မဲလိုက်ကိုအ мян နှိုးခဲ့ပါတယ်။ဒီလိုဆောင်နေပေမဲ့မဲလိုက်ကပြန်နှိုးထလာခဲ့ပြီးတော့တိုင်းသူရဲ့ခေါင်းလိမ်မော်တော်တွေရဲ့ဘက်မှာလည်းအံဩဆောင်ကြီးနေကြကြတာအတဲ့အနေလုံးကလက်ကြီးကိုအဆုံးသတ်ပေးနိုင်မယ့်အရာမဟုတ်ဘူးဆိုတာကိုထပ်မံသိသွားခဲ့ပါတယ်။ တဘမချင်းနေတဲ့လူငန်းလေးရတ်တို့ရဲ့အဖွဲ့ပါမလည်းလေကြီးရဲ့ခန္ဓာကိုယ်ထဲမှာဆင်ထားတဲ့ထောင်ချောက်တွေကြတဲ့ကိုရောက်ရှိသွားခဲ့ပြီးတော့အသေးသန့်ပြန်ပြီးရုံထွက်နေကြကြကကမကောင်းသောနဲ့ပဲတည်ဆုံးသွားတဲ့လေကြီးကပြည်လေနှုတ်ထလာခဲ့ပါဗါးအဲဒီမှာရှိနေတဲ့မောင်စောတို့စီကိုလည်းစာအုပ်သူရဲ့ခေါင်းလေးခြူခါရောက်ရှိလာခဲ့ပြီးတော့လေကြီးကိုတကယ်တက်လို့ရမယ့်နီးလန့်ပြောပြရမလားဆိုပြီးမောင်စောကိုမေးခဲ့ပါဗါးလေကြီးကလုံခဲ့တဲ့နှစ်ပေါင်းထောင်ချောက်ကလေးကတရှိနေခဲ့တာကြောင့်တော်ယုံနဲ့တက်လို့လွယ်မှာမဟုတ်ကြောင်းကိုလည်းရှင်းပြနေခဲ့ကမောင်စောကလည်းလေကြီးကိုအနိုင်လို့ရမယ့်နီးလန့်ကိုအော်မေးခဲ့လိုက်ပါဗါးစာအုပ်သူရဲ့ခေါင်းလေးခြူကမောင်စောရဲ့မေး အနောင်မရှိနေတဲ့ mail like ကိုလည်းညိုထိုးပြပေးခိုင်းလိုက်ကသူမကိုတက်ပြမရမယ်ဖြစ်ကြောင်းပြောခိုင်းလိုက်ပါတယ်မတော်ကအစားကနေကတတိထားမိတော့ပေမဲ့ပို့ပြီးတည်ကြသွားအောင်ချိုးကအချက်လက်တိတိကျကျနဲ့ပြောပြခိုင်းလိုက်ကသူတို့ရဲ့အနောင်မရှိနေတဲ့ mail like ဆိုတာကအမှန်တကယ်တော့အဖြူရောင်လေးကြီးကိုတိုင်းပဲဖြစ်ပါတယ်အနောင်မရှိနေတဲ့သူမကိုမရှင်းထုတ်နိုင်သေးလို့လေကြီးကိုတက်ဖို့ဆိုတာမဖြစ်နိုင်ကြောင်းချိုးကပြောပြခိုင်းလိုက်ကအလုံးရဲ့ဘက်မှလည်း mail like ကိုအအောင်စာကြည့်နေရင်လည်းအပိုင်းကားကဒီညမှာပြသွန်သွားခဲ့ပါတယ်အခုနှစ်ဆက်ပြီးသွားတဲ့ဇလန်းလေးကိုကြိုက်နေတတ်တယ်ဆိုလို့ရှင်တော် like လုပ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်နောက်တဲ့ video သင်တန်းတရားပေါ်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်နှင့် နောက်တော့နေလေလေပိုင်းဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်